我苗钱，苗钱年代钱，啊，啥子嘞 ？Christmas 钱卡怎么样呀？几多多啊？隆重，这个呢都要加工咯，用几多苗？你把你个苗啊，隆重嘛都要把这路乌索啊，路空色干巴就把嘞。画面开嘞，也许看到过，就是来看的。现在 Christmas boy 啊，变啊新啊，对嘞，因他妈工友把嘞，啊新啊洋皮把嘞，那新啊嘞高。比如拿的年啊嘞，开的年嘞，阿龙搞嘛嘞，搞的年个啥物喏？以前背的多些个，现在那么多阿片和阿油浆啊，何必要买嘞？比如，就是拍干地那个，带人家农民帮助，有些年菜农年啊，地他批发嘞，那样子 ，Christmas 过到嘛，带人家农民帮助都要买过来。看着没吧嘞，阿龙哥嘞，就说吧嘞，我们要找嘞破表路吧嘞，阿土变成得要多，要看有呀，人节目阿快，当然的每个面，估计没把面阿龙哥嘞，写都点章，我抓破表路吧嘞了。Christmas 请客嘛，假如春节下瑞，春节下瑞，阿奥下瑞，阿面就去吧嘞，多听点阿章，可能。小罗阿爹阿娘拍家的车嘛，都听的阿种第二把的，他蛮多的，以前那出的他蛮多的阿种过来加一把的，伊罗，因他妈出家的那没叻哪的，起码得算，咋嘛，我不晓得，当年阿姐个，因他妈出出差差，姐都不应该因他妈出人来的阿种过来，他妈三大天嘛，第二把的。比如阿些当地个人家些的叫，啊，比如老早出来叫人家的，为什么请他嘛？要想新鲜些的，人家进去吧嘞。哎，以前嘛，假如那套的生意阿过年嘛，一出门嘛，哎你，别人有我要过开阿吧嘞，那么木头房也是修呢。阿里巴多嘞是嘛？哎，你多听这个，搞跟他妈为啥那要的嘛？人工调查的那样个要开吧？哎，你那嘛，富既然比我的健康嘞做到多嘞，我看咋没了？哎，你这嘛话对门那个的做难过嘞，天天多多嘞，伢子休息嘞，多听这个，伢伢讲的，哎，你难过他嘛，迷糊的嘛，迷路的，不稳姐姐嘛。多的个地摊嘛，都如阿哪有嘞？吃的装个大药，普苗开下把嘞咯。这多听瑞个把嘞算的，表吃了面子吃的太嘛，这多听瑞个，阿些看的皮把嘞。大曼路大曼路丹啥也，奶奶傲家的路嘞皮把嘞，多面我的路么我来么，我的我的车个小兰他皮算。不差不讲是不，从不的嘛，也按的太太嘛，不的也也不。伊个度娘的也多的个，啊卡三位呢，装备到度娘嘞，是吧的？啊度娘娘爱的龙岩个楼上的嘛，啊对木根江啊对，就在楼上前贴的张过来的也不的。伊说了度苗的也，我们按的他嘛，滴多。表面上都听你个，傲气都当家的，批发的。不然的兵队嘛，的都听你拿拢没有不？都听你拿皮从，是吧？那抗生家的。那最上面那是说奶奶阿南阿南帮中出来不？啊，路路阿丹问题个的，不然的兵队奶奶系列伢嘛，就都都那个问多了没有不？多的到了嘛？表面上都去打个录音站的年嘛，阿龙彼此来看呗。路亚文博对，奶奶路奶奶路的，去吧嘞。他们路里也阿偏僻嘛，最惨的呢，都路呢，水路呢，奶奶行嘛。都路对，苗岭下头啦，都路阿在记录，阿在抽烟抽不饱呢，都路阿在打工的情况，非洲工没出的好我们。新扎边嘛，都是阿爹对过，新来家的入住批发的，
但是一啲流俗阿婆嘛，佢也係咩大家都有嘅，好啦個抗爭咪話嘅。努力个不老新业多嘞呗，不老强大多嘞呗，不老平压没平压稀皮多嘞呗，路大瑞阿龙也安尼吃个，平压呢没太单多哎呀，平压呢没太单多多度面，啊别单面皮嘞，说的吃个，等一天是是吧？不产一天嘛，不产新皮多，不产一嘛，基因都要吧？那么路大瑞啊别新皮白嘛基嘛了？ปูดีก็มันยังไงบ่อารมณ์วันเสร็จด้วยเนี่ยอารมณ์แล้วก็เจตนาด้วยเนี่ยเนาะลัลลับปะปะเป็นสิ่งชอบตัวเนี่ยเนาะอภิตาเนี่ยก็ไม่ถูกเนาะติดติดดูดีก็ปุถุก็อภิชีเดปุถุก็ไม่ชีพุทธะปุถุมาเวพันปั้นชะลงไม่อยากบ่ตามแม้พญาเยชื่อมาก็ลูตกาอารมณ์ก็อภิตาเนี่ยผิดเด้แต่อย่างดีအပြစ်သားအချင်းချင်းကသူတို့ခွဲခြားမှုရှိရှိပါတယ်။နည်းနည်းချမ်းသာတဲ့လူတွေကြတော့ဒီတိုးထင်းတွေလို့နည်းနည်းချင်းရဲ့သားတွေကိုပိုးအပြစ်ရှိတယ်လို့ခံထားတယ်။အဲဒါကြောင့်ချင်းရဲ့လူတွေအောက်တန်းသားလူတွေကိုဒီအချက်သန်းသားလူတွေကအတိမမပြုတ်ဘူး။ခွဲခြားဆက်ဆံ။အဲဒါကိုကောင်းကင်တမန်တွေကလာရောက်ပြီးမှဖျားနိုင်ငံတော်နဲ့ဆိုင်တဲ့တက်ရှိတွေဖျားနိုင်ငံတော်မှာဆင့်တက်လာတဲ့ကောင်းကင်တမန်တွေကအဲ့ဒီလူတွေပေထားတဲ့တိုးထင်းတွေနဲ့အတူမိဒ္ဒဟာယဖွက်တယ်ဆိုတဲ့အကြောင်းကိုကျွန်တော်ခံစားမရမှာဖြစ်ပါတယ်ဖျားရှိမှအနိုင်အမြင့်ဆိုတာမရှိဘူးဖျားရဲ့စေတနာတက်ရောက်တော့တူနဲ့ဖျားရဲ့ဒေါရတက်ရောက်တော့တူအဲ့ဒီနှစ်ပိုင်းပဲရှိပါတယ်ဒါကြောင့်ကျွန်တော်လူသားတွေအားလုံးကဖရားရဲ့မေတ္တာကိုခံစားရမှလာမယ့်အတ္တအတွက်အမခံချက်ရှိတော်သူများဖြစ်တဲ့အကြောင်းကိုဖရားရှိမှဝန်ခံပြီးမှအဲ့ဒီကိစ္စပြေလည်ဖို့အတွက်ဒီနေ့ဖွားမြင်လာတဲ့ခရစ်တော်ယေရှုကလောကသားများအတွက်လောကီမှာတက်ရောက်ပြီးဖွားမြင်ခြင်းကိုခံတော်မူတော့ဖရားဖြစ်တဲ့အကြောင်းကိုဝေငှလိုပါတယ်တမန်ကျမ်းတော်ကိုဥပွားဖတ်ကြမှာဖြစ်ပါတယ်ရှမတဲခွင့်ကြအခန်းကြီး1အငယ်23ရှမတဲခွင့်ကြအခန်းကြီး1အငယ်22နဲ့23ထိုအကြောင်းအရာမူကားထာဝရဘုရားသည်ပရောဖက်ဖြစ်ထားတော်မူသောဗျာဒိတ်တော်ပြည့်စုံမည်အကြောင်းသည်ဗျာဒိတ်တော်အချက်ဟုမူကားကြည့်ရှုတော်သူတို့တမီးကညာသည်ပရိတ်တဲ့ဆွေယူ၍တားယောက်ကြားကိုဖွားမြင်တံထိုတားကိုအမနွေလအမည်ဖြင့်မဲ့ရမတန်ဟုလာသည်အမနွေလအနက်ကငါတို့နဲ့အတူရှိတော်မူသောဘုရားသခင်ကိုဆိုလိုသည်နောက်တစ်ချက်ကဆာလံကျမ်း23ခုမြောက်သောဆာလံအပိုက်ငယ်၄ကိုဖတ်ကြမှာဖြစ်ပါတယ်23ခုမြောက်သောဆာလံအပိုက်ငယ်၄အကေရွေတေမင်းကြီးအရေးလွန်မောသောဂျန်ဝန်ထဲတို့ရှောက်သွားရတော့လဲဘေးအန္တရာယ်ကိုမကြောက်ပါအကြောင်းမူကားကိုတော်ဒီအကျွန်ုပ်နဲ့အတူရှိတော်မူသည်အမနွေလယေရှုခရစ်တော်ဖျားဖြစ်တဲ့အကြောင်းကိုတောချက်ထားပြမဝေငှခွန်အားပေးလိုပါတယ်ဖျားကလူတဲ့အတူနေဖို့ဆုံးဖြတ်လိုက်ပါတယ်။ဘာဖြစ်လို့လဲဆိုတော့ရှမတဲ့ခွင့်ကြအခန်းကြီး9အငယ်30နှစ်မှာအဲ့ဒီဖွားမြင်လာတဲ့ခရစ်တော်ကသူကအသက်ကြီးလာတဲ့အချိန်မှာနှစ်30 28 29 30ဝန်းကျင်မှာသူက3နှစ်နေပါတနာပြုတ်ခဲ့တယ်။အဲ့ဒီသူပြုတ်တဲ့တနာသေးမှာနောက်လိုက်တွေကိုဖရာရဲ့ဖရာနဲ့ဆိုင်တဲ့အရာတွေအများကြီးတုန်တင်ဆုံးမပေးခဲ့တာအဲ့ဒီအထက်မှာသူပြောလဲဆိုတော့ကျမ်းမာတော့သူဆဲဆဲတမအလိုမရှိပါဘူးတဲ့ဖြားနာတော့သူသားလည်းဆဲတမကိုအလိုရှိပါတယ်ဆိုတော့နောက်ထပ်စကားကိုပြောထားပါတယ်ခရစ်တော်ပြောတယ်လက်ကျမ်းမာတဲ့သူ
จำมาเราตัวตัวเสียเสียวนมาลูบพี่น้าเราตัวเนี่ยตัวเป๋เสียเสียวนทศดาลูบาเลยอับยิตตาตัวอับยิตมาเกิดเนาะเอชินลูอัดเดชเลยจังโก้ตีลูรีน้าเลยเอาพี่น้าเราตัวเนี่ยตีเสียเสียวนเลยจังโก้เนี่ยจับยิมาพี่ตัวก็พบยาชิมพี่บาร์ละบาปีตัวลูรีก็อับยิตตาพี่เดะชาวันเช่ามาลูนาเรพิดเกิดินดออาชินเอริอพยมาเกิดินดอเกิดินปัญชินเยเช่ามาจันโอลูดาเรอาลงกะอพยตานาพิดเดอจังโกตีเสียชิมาเอมาพาริเชดีสาธุเกิดีจีจันดัตเสียเบกะตรูกะอพยมชิบูอพยเช่นดอชินเยมาบ่เอจังชินเยดาเรกตรูกะลูโลมาเสสัมบุตอพยาเสดูเชมาจ้าววาบีบีมาตัวลูกก็ปิดมือสีเดียจังโก้คิดตัวเชมาอาจจะยังมีอาตัวตัวลูกพยาตาเขยเลยเอเดียจังโก้คิดตัวเดียวเลยแต่ตีนู้ปิดมือสีบูสวยเนาะตีนู้นงานเนี่ยมาใส่บูเลยบางทีตัวคิดตัวก็ปิดตามยาโก้ปิดมาเกี่ยวพยาตัวฉันจะลาเลยสมาร์ตปิดสีเดียดูไปวันยาวเสียพี่มาบ่ตีกันเนี่ยจังโก้คิดตัวพร้อมยังลาเลยอาจารย์ยังอาพิวันเมียวโดดพิพโยตัวก็บาลูดเลยส่วนจวดีมาเตยเจ้าก็รอญีกูมีมีปัญญาอารมณ์แต่แกวันเมียวชิมเปียวชิมชิมก็ขันจ้าชิมเลยส่วนมีมีก็พิตาพิเตพิเตส่วนอาจารย์ก็อู้ส่วนขันจ้าพิมาน้องท่าชาเด็กสิตัวเนี่ยตัววิญญาณมาพิบาร์เลยบางทีตัวคิดตัวก็ลูรีไอทองมาประชาชนยอดสวยมาเทลาเทไปได้ดูมาหุบยอดสวยมาโอเอ็งจีลาบุไปได้ดูเลยมาหุบตามแม่ตัวก็ดูตากระบาดทุกข์ลงเย่สาวุฒิเนี่ยดูตากระบาดทุกข์ลงเย่ไปกินหลงชมว่าอารมณ์กูตาวันอยู่ไปมาปีนเส้นทางทารับยาพิจิตามาก็ลูรีมาตั้งในเนี่ยอายาไม่มีพี่เด้อับิดแต่ยากันเนี่ยลุงยาพูดอย่างตัวดูดีก็เบร์ขามาตั้งในมามบุเอรีมาตั้งในเนี่ยอายากูพิชิมเพบุตัวชาชินาชินพิบาร์เลยปัจจุบันอับยาลำพัชจ่ายเฉยมาลูกีก็ตามยาพิชิชินโตไม่ยอมทารุณเด็กกูยากเฉยงาทารุณพี่อาทิตย์บาดีโตตารุกูจุนโตมูเรตายเอาลูกีตามยาวชิดโตมูเรตัวชิดโตยิ่งดีลูกีตานาชิดดีกักกับมาพามินลาเดชุระอับยิตามยาดีอับยิตยาจังเจ็ดสี่ชิ้นก็ยอดเสียมาดูดอกเบี้ยอับยิตสี่ดอกเลยเบี้ยเอ็ดีอับยิตยาก็เขียนเป็นเด็กคิดต่ออับยิตเกิดในชิ้นก็ยาสีไหนพวกตัวพิบัติถ้าจำคิดต่อก็ลูกชายที่ก็ขันอยู่เลยลูกชายที่สุดละพามินยาเดจีบินลายาเดเตยาเดคิดตัวก็เอริอายาอาลงกูลูดาด้วยเยกูซาตัวปงพอพี่มาเกิดินเชื่อมุกูพี่เอาลูกสองตัวบาดเลยตัวเตี้ยเนี่ยมาเป็นลูเตี้ยเลยเป็นเนี่ยมาเลยตัวก้าวแตงกูมาเตี้ยละป้าจังเตี้ยเลยตัวกูแตงเตี้ยไทยเด็กคุ้มมาไม่ลงกูตามแม่เตี้ยไทยตัวลูดาด้วยอาลงยาพิทยาอาพิงเขาเล่าพยาอภพยาเยสิตัวอาพิงตัวก็ลูดาด้วยกูซาก้าวแตงกูมาอธิคันชิมคิดเด้อแต่จังมิมิกะอภิทยาจังสิ่งชิ้นก็ขันยามิตุคิดตัวเล็กๆไปคิดตัวเยชูอาพิ้งอภิทยากันเนี่ยลุ่มยาวในเลยทุเรศจังก็ขันธามะดีคริสต์มาสกับเอ็มดามะอธิเบชีเลยเปลี่ยนชื่อวันยาวเสียพิเดทุเรศจังก็ขันตายามาพิบาร์เลยอภิทุระบาร์เลยอภิทุระติโยอคันจิตงอังเอเดมาอภิลุชินโกดูใจผิวชินหุขวาดีเอรีดูใจผิวชินโสดากะปัญญาตยาโกชูเผาชินปัญญาตยาโกจูหลุนชินคิดบาเดโรตมาจันตาเทมาพบยาทาบาเดเอรีปัญญาตยากะลูรีชามาทาเดปัญญาตยามหุจะเจ้าเวลาตะคู่ลงโกผ่านชินทาเดปัญญาตยาทาวระพยาเยปัญญาตยาโกจูหลุนชินเอริอายากะลูรีมาอภิกุคิปโปเจเรอายาคิปาเร
ောင်းဒီအပြစ်ရဲ့အဖို့အခါကဘာလဲဆိုရင်ရောမဩဝါဒစာအခန်းကြီး6အငယ်23မှာအဲ့ဒီအပြစ်တရားရဲ့အဖို့အခါကတည်ခြင်းဖြစ်ပါတယ်တဲ့ဒါကြောင့်လူတွေကတည်ခြင်းနဲ့ပဲတက်ဆိုင်သွားပါပြီပြောမယ်ဆိုဖယားနဲ့ကင်းကွာပြီဆိုတာဖယားကအသက်ရှင်တော်ဖယားဖယားကိုဆန်းကျင်တော်သူမှများအလုံးဒီတည်ခြင်းနဲ့ထိုက်တန်တော်သူဖြစ်တယ်တမချမ်းသာထဲမှာလူတွေကဖယားရဲ့စကားကိုနားမထောင်ဘူးပေါ်ပြီးမှတိတိကျကျတည်ခြင်းတယ်ဆိုရင်ဝိပုယာသာအခန်းကြီးအဆက်နိကနဲ့အခန်းကြီး26အထိအချင်းယူပြီးမှဖတ်ခိုင်းစေခြင်းပါပါတယ်ဖယားရဲ့ပြညတ်တရားဆိုတာပါလေဝိပုယာသာအခန်းကြီးစနစ်မှာအခန်းကြီး26အထိတောက်လျှောက်ဖယားကလူကိုဘလူဘလူဖြစ်စေခြင်းတယ်ဆိုတဲ့အကြောင်းကိုတောက်လျှောက်ရေးထားပါတယ်အဲ့ဒီအရာတစ်ခုကိုချိုးဖောက်လိုက်တာနဲ့အပြစ်တရားကိုကျူးလွန်ခြင်းဖြစ်တယ်ဆိုတဲ့အကြောင်းတွေ့ရမှာဖြစ်ပါတယ်လူဒီအပြစ်တဖြစ်တဲ့အကြောင်းကိုလူလူချင်းမဲရင်မတိဘူးတမချန်တာထဲမှာပါပြောထားတယ်ဝိပုယသာအခန်းကြီးတစ်စနစ်မှာလူဒီအပြစ်ရှိတဲ့အကြောင်းအများကြီးပြောထားတဲ့အထက်ကတစ်ခုကိုဖွင့်ပြောခြင်းပါပဲဖော်ပြခြင်းတယ်အဲ့မှာပါဖော်ပြထားလဲဆိုတော့မွေးမိခင်ကျွန်တော်လူသားတွေကမိခင်ဆိုတာမွေးမိခင်ကျေးဇူးရှင်ဖြစ်တယ်ကျေးဇူးတင်လိုက်တာမိမိကိုမွေးတဲ့မွေးမိခင်ရာလေးစားတဲ့ရာချစ်တဲ့ပေါ့နော်တမဲတမချမ်းသာထဲမှာအဲ့ဒီမွေးမိခင်ကိုတိုင်ကယောက်ျားလေးကိုမွေးမိရင်တဲ့ခုနှစ်ရက်မတတ်မရှင်းဖြစ်တယ်တဲ့ယောက်ျားလေးကိုမွေးဖြစ်တယ်ဆိုရင်အဲ့ဒီမွေးတဲ့မွေးပဲတဲ့မိခင်ကခုနှစ်ရက်ဘုရားရှိမမတတ်ရှင်းဘူးတဲ့မိန်းကလေးကိုမွေးဖြစ်တယ်ဆိုရင်ဆယ်လေးရက်ဘုရားရှိခိုးမတန့်ရှင်းဘူးလေကျွန်တော်ယောက်ျားကလေးမိန်းကလေးဒီမွေးကင်းစားကလေးတွေကိုမွေးဖွားပေးတဲ့အတက်ကိုရင်းမြမမွေးဖွားပေးတဲ့မိခင်တောင်မှသူတို့ကိုမွေးချင်းအဖျင်းခုနှစ်ရက်ဆယ်လရက်မတန့်ရှင်းဘူးဆိုမှတော့အဲ့ဒီမွေးဖွားလာတဲ့ကလေးငယ်တွေကပေါ်ဆိုးပြီးတော့ခံစားမိနေတာဒါပြဿနာကောင်းနေပဲနော်ဒါကြောင့်လူတွေကအခုပဲမွေးတဲ့အဲ့ဒီမွေးကလေးကကလူသားတွေဖျားရှင်မှာအပြစ်ရှိတယ်ဆိုတဲ့အကြောင်းကိုဖော်ပြတော့တမန်ကျမ်းစာဖြစ်ပါတယ်။တသန်တို့တွေကမိမိအပြစ်အဖြစ်ဘလို့လွတ်မြောက်အောင်လုပ်မလား။အဲ့ဒီလွတ်မြောက်အောင်လူတွေကမတတ်နိုင်တော့ဘူး။တရားဟောရကြမှာအများကြီးတွေ့ရပါလား။အဖေဖြစ်သူကဖျားရဲ့စကားကိုနားမထောင်ပဲအပြစ်တစ်ခုကိုကျူးလွန်ပြီးဆိုရင်သားစီမြေဆက်၄၀၃၀ကိုဖယားကတန်ခတ်တယ်အဲ့ဒါမန္တောဒီတမတရားစကားဖြစ်ပါတယ်အဲ့တော့အဖို့ခင်မာခင်မာခဲ့တဲ့အဖြစ်ကဒီသားစီမြေဆက်၃၀မှာရှိနေတယ်အဲ့ဒီအဖို့ရဲ့သားအဖေတို့ခင်အမေတို့ခင်မာပြတ်မာတာဟိုခင်ကတော့မကုန်တဲ့ဘူးဒီခင်မာပြတ်မာတယ်နောက်ပြတ်မာတယ်ဒီကနေ့ကျွန်တော်တို့ခင်မာဘောဘောလေးခေအများကြီးကြော်ခဲ့ပြီသူတို့မားခဲ့တဲ့အပြစ်မကျေသေးတဲ့အချိန်မှာပြန်ပြန်မားခဲ့တဲ့အပြစ်တွေကျောင်းစီမှာပုံနေတယ်အဲ့ဒီအပြစ်တွေကလွတ်လို့မရဘူးခရားဆိုတာတရားတော်တို့ဖြစ်ပါတယ်ခရားမှန်ရင်သူနဲ့တဘောသားလွေးပြီးစတော့စီးရင်တယ်အဲ့ဒါကြောင့်ဒီအပြစ်ဝင်လာတဲ့တဘောတရားကိုကြည့်တဲ့အချိန်မှာတမချမ်းသာအယံရှင်းတယ်အပြစ်ဆိုတာအများကြီးလုပ်ဆံမလုပ်ဘူးနည်းနည်းလေးလုပ်လိုက်တာနဲ့ထောင်ရငရေပဲအေဒီဥယျာဉ်ရဲ့ဒီတမိုင်းကိုကြည့်တဲ့အချိန်မှာအာဒံနဲ့ဧဝကဖယားကပြင်းရထားတဲ့ဒီအတင်းမှာရှိတဲ့အပင်နဲ့အတီးကိုမစားနဲ့စားတော့ပါဖြစ်လာဒါမဲ့ဖန်ဆင်းရှင်ဖယားကမစားနဲ့လို့အဲ့ဒီတခုပဲပြင်းရတရားကတခုပဲဖော်ပြထားပါတယ်အဲ့ဒီအရာကိုကျွလွန်လိုက်တယ်ကျွလွန်လိုက်တာနဲ့တောက်လျှောက်အပြစ်ရဲ့အဖို့ခဖြစ်တဲ့အိုနာတေချင်းဆင်းရဲဒုက္ခအမျိုးမျိုးငိုကြွရှင်တီးပြစ်စီချင်းဝင်လာပေါ့ဒါနည်းနည်းပဲပဲလာနည်းနည်းတော့အာဒံဆိုရင်တော့မျိုးချတယ်တကွာမှတိနေတယ်တဲ့အဲ့ဒီဝိညာဉ်အလေကအပြစ်မှတိတဲ့အတီးကိုမျိုးချတယ်
အဲ့ဒါပန်တီတော့ဘာလာတော့မကြည့်ဘူးအတီတော့အတီပဲဒါပေမဲ့လူတွေထင်တာပန်တီတော့ထင်ကြတာပဲဒါပေမဲ့မစားတဲ့မစားတဲ့ဆိုတဲ့အရာကိုနည်းနည်းပဲမစားနည်းနည်းပဲမစားအခေတောင်မရောက်ဘူးလေပြီးမှတိနေတယ်လေအဲ့ဒါတော့မှတော့တီချင်းနဲ့ဆိုင်တော့တူဖြစ်သွားတယ်ဒါကြောင့်ဖယားကမားရတူကိုစီရင်ဖို့အတွက်သူ့ရဲ့လုပ်ငန်းဖြစ်တယ်သူအဲ့ဒါကိုမလုပ်ဘူးဆိုဆိုရင်သူကဖယားမဟုတ်တော့ဘူးဒါကြောင့်တစ်ဖက်မှာတရားနဲ့ပြည်စုံတဲ့ဖယားရှိတယ်တစ်ဖက်မှာအဲ့ဒီတရားကိုတစ်ခွမှမလိုက်နိုင်တဲ့အပြစ်သားဖြစ်တဲ့လူသားရှိတယ်။အဲ့ဒီနှုတ်ကပြန်လည်ပြမမိတ္တဟာရဖွဲ့ဖို့ရတဲ့ဘယ်သူမှမဖြစ်နိုင်တော့ဘူး။အဲ့ဒီအရာကိုမဖြစ်နိုင်ဘူးဆိုရင်ကျွန်တော်လူသားတွေအားလုံးကထောင်ရမရေးမိအိုင်ကိုတွားရမှာဖြစ်ပါလား။အပြစ်ရဲ့အဖို့ခတေချင်းစော်ဆိုတာမရေးရောက်ချင်းကိုပြောတဲ့အကြောင်းဒီပြတိတော်ကြားမှာကျွန်တော်တွေ့ရပါတယ်ဟုတ်ပြီလူတွေကပြစ်မှားတဲ့အပြစ်ကိုလုပ်တဲ့အတွက်အပြစ်ကိုခံကြတော့မှာလူတွေကအဲ့ဒီအပြစ်တရားကြောင့်ဖြားနာနေပါလေ။ဒါကြောင့်ဒီ23ခုမြောက်တော့ဆာလာမှာတေမီးရဲ့အရေးအုပ်စုတော့နေရာမှာကျွန်တော်လျှောက်ပါတော်လေတဲ့ကိုတော်ကျွန်တော်နဲ့အတူရှိတဲ့အတွက်ကြောင့်မို့ကျွန်တော်မကြောက်ရပါဘူးတဲ့အဲ့ဒီစကားနဲ့အခုဒီမှာကျမ်းနာရရတဲ့ဒီအေမာနွေလဆိုတဲ့အဓိပ္ပာယ်ထောင်ရဖရာကြီးငါတို့တဲ့အတူရှိတော်မူတယ်ဆိုတဲ့အဓိပ္ပာယ်တက်ရောက်တဲ့အေမာနွေလဖရာကလူတွေနဲ့အတူနေဖို့ဖြစ်ပါတယ်သူရဲ့အဓိပ္ပာယ်ကဖြားနာနေတဲ့လူနာနဲ့အတူအဲ့ဒီအဖျားကိုပျောက်အောင်ကုပေးနိုင်တဲ့ရှားဝန်အတူနေမယ်ဆိုတဲ့သဘောရှိပါတယ်အပြစ်မှလွတ်ဖို့ရအတွက်လိုအပ်နေတော့လူသားတွေနဲ့အတူအပြစ်လွတ်ပေးနိုင်တော့ဖရာကအတူနေမယ်နေပြီးပါလို့မလားလူသာလူပြီးခံစားနေရတဲ့အပြစ်ရဲ့အဖို့အခတွေအားလုံးကမပြောတော့အရာတွေနာတော့အရာတွေအစင်မပြေတဲ့အရာတွေပြစ်စီချင်းတွေဖြစ်ပါတယ်အဲ့ဒီပြစ်စီချင်းအရာအားလုံးကိုအတူနေတော့ခရစ်တော်ယေရှုဖခင်ကကျွန်တော်ကိုစားအတည်ခံပေးဖို့ဖြစ်ပါတယ်ခရစ်တော်အတည်ခံမှတကယ်လေပဲကျွန်တော်ကျမ်းသာထမဖော်ပြထားတဲ့အတိုင်းခေတော်ကအတေခံပြီးပြီတေရေတေပြီသူကိုပါရိုက်တာတော့မျက်နှာမှာတွေးထွေးထွေးတာတော့ရိုက်နေတာတော့အမျိုးဆုံးဒီသူတွေးထွက်တန်ကြိုဖြစ်အောင်သူခံစားပြီးပါပြီအဲ့ဒါမိမိအတွက်ဖြစ်တယ်ဒါကြောင့်မိမိကတစ်ခုခုကြိုးလွနေတယ်မိမိစဉ်းစားတဲ့အချိန်မှာခေတော်ကလုံခဲ့တဲ့နှစ်ပေါင်း2000ဟိုဘက်မှာကားတိုင်လမ်းကိုရှောက်ခဲ့တဲ့အကြောင်းကိုစဉ်းစားယုံအဲ့လိုနဲ့မဟုတ်ဘူးမိမိရဲ့အချိန်ကိုခရစ်တော်ရဲ့ဝေဒနာခံစားတဲ့အချိန်ကိုဆွဲပြီးပြီးမှတစ်ထပ်တည်းကြောက်အောင်စဉ်းစားရင်အင်တမတ်ကိုအားရစာဖြစ်ပါတယ်မိမိကမကောင်းတဲ့အရာတွေလုပ်နေတယ်တစ်ဖက်မှာခရစ်တော်ကမိမိရဲ့အဖြစ်တရားအတွက်အနာခံနေတယ်အဲ့ဒီအရာကိုကြည့်ချင်းအဖြစ်ကိတိရှင်ဘုရားကမိမိရဲ့အဖြစ်တရားကြောင့်ဒီမှာနစ်နာနေတယ်ခံစားနေရတယ်အဲ့ဒါကိုခံစားတမအောင်ငါအပြစ်လို့ရင်အစင်မပြေတော့ဘူးမိမိရဲ့အတွက်ကြောင့်ခရစ်တော်ဖြစ်တဲ့အပြစ်မရှိတဲ့ခရစ်တော်ကအနာခံပေးနေတယ်အဲ့ဒီအရာကိုမျက်မှောက်မှာခံစားပြီးမှအတ္တတော်ကိုပြောင်းလဲဖို့လိုပါတယ်ဩအရင်တုန်းကခရစ်တော်အသာတိုင်ပေါ်မှာအတေခံပြတဲ့ဆိုတော့အပြီးလောက်နေတော့အစင်မပြေဘူးအဲ့ဒီအချိန်မှာအတေခံတော်တယ်ပဲဒီကနေ့လူသားတွေပြုတ်နေတဲ့ပြစ်မှုအလုံးအတွက်လည်းပါတယ်ဆိုတဲ့အကြောင်းကိုခံစားဖို့ဖြစ်ပါတယ်။အဲခရစ်တော်အဖင်နောက်ဆုံးခေါ်အပ်ပေးတယ်ပေးလို့တပါလေဆိုတော့ယောဟန်အခန်းကြီး3အငယ်16မှာယုံကြည်တော်သူတွေတဲ့အဲ့ဒီသားတော်ကိုယုံကြည်တော်ယုံကြည်တော်သူတွေပြည့်စုံခြင်းတော့မရောက်ထာဝရအသက်ရစေခြင်းကဘုရားသခင်ဒီတပါးတော်သားတော်ကိုစွန့်တော်မူတယ်။ဒါကြောင့်ခရားဒီဖြစ်တော့ဖွားမြင်လာတဲ့အချိန်မှာရှင်တခုကအင်တမထူးနေလာတယ်တဲ့ထူးခြားတော့ကျေသူရဲ့အတိတ်ဘေကပါလဲဆိုတော့ဒီစကြဝဠာမှာရှိတဲ့အရာခပ်သိင်းသာဝရဖရားဖန်ဆင်းတယ်ဆိုတဲ့အကြောင်းကိုတက်တယ်ကြာရှင်ဖြစ်ပါတယ်အဲတော့ဒီဖြစ်တော့ဖွားမြင်လာမဲ့အကြောင်းအင်မာနွေလဖရားဖြစ်တော်မူမဲ့အကြောင်းကိုခရစ်တော်မမွေးခင်နှစ်ပေါင်း930ဝန်းကျင်မှာဂျာဒိတော်စကားရှိခဲ့တယ်အဲ့ဒါဟေရှာယအနာကတိကြာအခန်းကြီးခုနှစ်အငယ်14မှာလာမယ့်နှစ်ပေါင်း900ကျော်မှာအေမာနွေလခရစ်တော်ဖျားဖွားမြင်လာမယ်တမီးကညာမှာဖွားမြင်လာမယ်
但印堂没表带的，这没个伢表，要家长没地带的，这没个伢表嘛。啊，我不会，而且旁边老妹出来讲过，没没花钱，你帮困的呀，都是老给这个教育嘛，破表他的哎呀，的埃曼努拉。พยาการูดาเรียด้วยตะเกียบพามิ่งลาเช่นที่ใช่ป่ะเนี่ยไอ้ที่พามิ่งลาเราพิจารณาเชื่อพยาการจะโน้อาลงสิอาลงตัวเจ้าสิตัวตัวสิตัวอับปางที่ป่ะเนี่ยพอโดมิวจะมีตัวพออินีนาเช่นตัวตัวพออภัยสิตัวที่อภัยสิตัวมาฮู้บุที่มาไทยเนี่ยได้ยินกูมองว่ามีอาลงที่รูดาพิจารณาตัวจังบุมาปีจงเราพยาเช่นมาเงี้ยเนี่ยไทยตันโตอับปิดชีโรตัวมีอับปิดไปเอ็ดอับปิดชีโรตัวอารมณ์เนี่ยจะใช่โตอับปิดกูกู้ไปไหนโตอับปิดลุไปไหนโตเชื่อวันเกิดโน้อเสียงพิจารณาตัวเจ้าเสียอับปางยามะพิมาพิบาร์เลยพอตัวมีอย่างดีดีป้องต้องยาวอันดับหนึ่งโมกุอับปางไปที่พิจารณาเชื่อว่าไม่มีอะไรอับปางเต็มไหนมาแต่ไม่มีอะไรจะชิมาพิบาร์เลยพิจารณาเล็กขนาดตัวแต่ดิตัวจำมาตะก้าเข้าจะชี้ชี้บาดเลยเอดีตะก้าก็พิมพ์ไปโดนตัวทำมาคิดตัวก็ตัวเวนจำเลยสุดแล้วเจ้าจัดดิจำมาตัวยาบาดแต่วูเจ้าสี่เนี่ยลงตาตะก้ามาทีนี้พามีอะไรคิดตัวก็เข้าเนี่ยเจ้าก็แต่มาจำตาเทมาตัวยาบาดเลยไอ้ละเจ้าคิดตัวยิ่งชั่วก็เล็กขนาดไหนแม้จิตบัวท้ายเฉยเนี่ยก็ที่การที่โอวาดจะโอวาดจานมาพบยาทาร์เรตันเดวิญญ์ปกติยี่อาการที่งาอาการเอเมื่อเนี่ยมาเชื่อเชื่อวันเหนียวเชื่อเงินเด็ดเชื่อใจเชื่อเชื่อเจตุบุเชื่อกำเนิดเชื่อเดชะจังเชื่อนุ่งยันเต็มเชื่อกำมังชกตีเชื่อซาเดใช้ตัวทารีปินเซียนดีมาคิดตัวและคำบอกที่มาเลยคิดตัวก็ยิ่งเด็ดตัวอาศัยคิดได้จังเฮียชายอาการสิโกอันเนี่ยชอบมาใช่ไหมแต่จังทีนี้รู้อะไรเอาไว้มาในงานแต่ในงานมาในอะไรที่ได้คู่มาไม่ยิ่งไม่ได้พิบีส่วนไอ้ที่ถึงมีก็ชาจีละไม่ยิ่งไม่ได้พิบแต่พิจารณาอารมณ์ดียิ่งเด็ดตัวอาศัยไม่ใช่ตัวใช้ในลมเป็นสิ่งนี้อาจจะพิจารณาเนี่ยได้ที่บ้านเลยแต่ดิจำมาพบยาทาร์เรตันคิดดูดิยิ่งติดตัวอาศัยพิบาร์เลยอันนี้พิโอนี่ยังไงอันนี้เบกินลงชงนี่ยังไงมาพิโอมาชิมพิเดะจัดนายะซิมิโกไล่ชาจิบาเด็กเนี่ยคิดดูมาชีเดะมาลงตาไปเชนด้วยอาจารย์พิโอเดะจัดนาด้วยจีเบพิบาร์เลยยิ่งติดตัวอาศัยคิดดูยิ่งชูพามิ่งชิงกูคันยูบีชิชิวันเล่าชิยิ่งติดชิใจเชื่อชิเจตุพิโอชิกำเนิดชิเดชะจังชินนุยังเต็มชินกามกงชกติชินไอ้ที่สิตบ่อเนี่ยคิดตัวเล็กขามาไอ้ที่ยามาคิดตัวก็ความยามาพิบาร์เมื่อตัวตาโมหะว่าจ้าละรู้อันนี้รู้ก่อนเนาะแต่เนื่องชาเดชะไม่ใช่เดียามาคิดตัวก็ไม่เหมือนไงไม่มีพ่อไหนบ่แต่จังที่ตัวทิ้งด้วยก็ลูรีเนี่ยชินไรเดชะมาตัวก็แต่จิตอังเอเดียวตัวยามพิบาร์เมื่อเรื่องเช่นไม่ได้ตัวยามพิบาร์เอ็ดดูเรียตัวพยาก็จะอาศัยมาเลยมองมาในรถตัววาจาในรถตัวกูก็ไปยินชมว่าอธินจีในรถที่เฮลุ่มเมนจีเลยคิดว่าพร้อมยังมาได้ใช่ไหมมาพิจารณาในลงตาไปชินด้วยไปพิจารณาแต่เจ้าดิ้งเนี่ยจะเอาจากองค์เราเนี่ยกูมองแบบนี้อ้าลงกูเยอะเช่นนี้กูน่าเลยบ้ากูเยอะเช่นนี้ทุลาบ้าเลยสิ่งที่ฉันได้กูพิจารณาไม่รู้พยาเช่นมาไม่มีกับบาลีทุเรียอย่างกูน่าเลยมาดีอับปิชีเดอเจ้ากูอัมมันอัตัยน่าเลยดีมาเพื่อหาต้องวันเดชิมาเดคิดตัวก็เดียวอาการที่เดียวอันเอกมาอับปิกูพอเปียต้องบังเย็นอัมมามีลุดยันอัมมามีลุดยุดูใช้กินเสียชิงอ่ะพยาก็เดชะตยานเนี่ยชอบมาชิงตยานเนี่ยพิจงตัวมุ่ยจะรออาลงที่ไม่มีเอกูไม่มีอัตตาไม่มีเอกบวะฮะอับปิชีเลยทุเรศจังกูมีมีคำจามาพยาเชมามีมีนิ่งชาเลยใจกับปูละเลยเอริใจมาเอ็งยินเดตัวอัศน์เอ็มานุเอล่าพยากับพามิบีลามะอัตตาเนปียงทุนนัทท่านเซนเนติลามะอัชเชงกาละมีมีอัตตาบวชโคลงมาเอริ
အမနွေလဖျားဖြစ်တဲ့ဝမ်းမြောက်ခြင်းကြောရွှင်ရင်တက်ခြင်းအရှင်ကဖွားမိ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 ရဲ့နှလုံးသားမှာပြင်ထိုင်ပြမမိမိအတက်တာကိုအကောင်းဆုံးဖျားရဲ့နိုင်ငံတော်တည်တဲ့အဖြစ်ပို့ဆောင်သွားမှာဖြစ်ပါတယ်အဲ့ဒီရဲ့အခြားတစ်ဖက်မှာစိတ်ပြက်စရာပြည့်စည်ခြင်းငရေလမ်းနဲ့ဆိုင်တော့အရာရှိပါတယ်လောကကြီးထဲမှာဒီခရစ်တော်ကဲ့သို့တော်သူအခြားဘယ်ညာမှပေါ်ထွန်းတာဆိုတော့တစ်ခါမှမကြဘူးပေါ့ဒါဆိုတော့ဒီတလမ်းပဲရှိတယ်ဆိုတော့အတိတ်ပဲတက်ရောက်ပါလေ။ဘယ်လိုမျိုးမှနောက်တစ်ခါမှဖွားမိတဲ့ခရစ်တော်ဖခင်ကနောက်တစ်ချိန်ပြမွေးဖွားဖို့မဟုတ်တော့ဘူး။သူကမြင်တဲ့အတိုင်းသူကတာသနာပြုတ်မှလူဒီအယောက်၄900ရဲ့အရှိအမကောင်းကင်နိုင်ငံကိုအဲ့ဒီလူကြီးခံတာအတိုင်းတန်ရာတန်ချက်ပေါင်းစုံနဲ့ကောင်းကင်ကိုကြွအမြန်ပါတော့ဖခင်ဖြစ်ပါလေ။ရှေယောခရစ်တော်အခန်းကြီး၁၄အငယ်တိက္ကနာ၄မှာအဲ့ဒီခရစ်တော်အမနွေလဖခင်ကလူသားတွေအတွက်အလုံးပြင်ဆင်ပြည့်ပြည့်မှပြန်လာမယ်ဒီနေ့ကိုပြန်လေခေါ်ဆောင်မယ်ကျွန်တော်အဘအနဲ့ကျွန်တော်နေတဲ့နေရာအဘအခမဲတော်ရဲ့နေရာကိုကျွန်တော်အလုံးခရစ်တော်ကိုယုံကြည်တော့သူမာလမြအလုံးကိုပြန်လေမှခေါ်ဆောင်သွားမယ်ဆိုတဲ့ကတိတော်စကားလည်းရှိပါတယ်အဲ့ဒါကြောင့်မိမိရဲ့အပြစ်ရှိခြင်းကိုတိတပြည့်မှနှိမ်ချတော့စိတ်တော်နဲ့ခရစ်တော်ယေရှုကိုအကောင်းဆုံးလက်ခံကြိုဆိုလက်တို့ရဲ့အောက်ကျိုးချင်းခံယူပြီးမှအသက်ရှင်နိုင်တော့ကောင်းချီးမင်္ဂလာခံစားထိုက်တော့ဒါနည်းကဖြစ်တဲ့ဖို့တော့ခွန်အားပေးလို့ပါတယ်ရှေးတို့ဒီမှာလည်း